ကိုတိုင်နေရတချို့မျိုးပရိလို့ဆိုရင်လုံချုံကြီးလုံးဝမရှိတော့ဘူး။ဒါဆိုစစ်တက်စက်ခွေးကကုံတလောက်ရှိသွားပြီ။အကုန်လုံးထုတ်နှုတ်သွား။ခရီးသူသာရခိုင်ပြည်နယ်မှာလည်းပဲအဲတက်ဆောင်လေးတွေလောက်ပဲစခန်းဆောင်လေးတွေနဲ့နဲ့ကျောင်းနေကြားဆောင်လေးလောက်ပဲကျန်တော့တယ်။အဲ့တော့ကျန်တော့တဲ့အစုအဖွဲ့ဟိုကျဲကျဲဒီကျဲကျဲလေးနဲ့ဟန်ပြလက်နဲ့ကြီးတွေနဲ့စစ်ကားကြီးတွေနဲ့စစ်ရင်နဲ့ရှိတဲ့အောင်ဟန်ပြလုပ်နေမယ်တကယ်တကယ်တော့ရခိုင်အေးအေးတက်တော်ကိုခုခံနိုင်တဲ့အဆင့်ရခိုင်ပြည်နယ်မှာမရှိတော့ဘူး။အဲ့တော့ရခိုင်ခေါင်းဆောင်တူဒေါက်တာဆောင်ဒေါက်တာကျွန်တော်မိတ်ဆွေအကိုကြီးရေးတယ်လို့အဲတိုက်တွန်းတယ်လို့ပဲရခိုင်ပြည်နယ်ထဲမှာရှိနေဖက်စစ်ဂျမ်ဘတ်တပ်တွေအကုန်လုံးလက်နက်ချလိုက်ပါအေးစစ်စစ်ပြည်သူပဲကူးပြောင်းလိုက်ပါဒါမှမဟုတ်ရင်လည်းလက်နက်တွေအကုန်ထားပြီးတော့ဆွန့်ခွာထွက်သွားကြပါဘာကြောင့်ဒါအီးအကောင်းဆုံးဖြစ်ရှင်းတဲ့နည်းလမ်းဖြစ်တယ်ဘာခင်ဗျားတို့ဖက်စစ်ဂျမ်ဘတ်တပ်ကယုံကြည်ယုံမှတ်ပုံအပ်ပြီးတော့ကိုးကွယ်နေတဲ့ဖက်စစ်အာဏာရှင်ရန်ရဟာကျင်းနေမှုချမကြခင်ရပိုင်းတော်တဲ့မှာပြူလဲကြသွားတော့မှာဖြစ်တယ်အားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေးရှင်နေကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါရစေခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါရစေခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါရစေခင်ဗျာ။အားတော်လိုင်းကလာတဲ့တဲ့မှာတစ်ဖက်ကလည်းနိုင်ငံတော်ဝန်ထမ်းဆောင်တစ်ဖက်ကလည်းမိသားစုအတွက်နဲ့မိသားစုအတွက်လည်းဆွမ်းဆောင်ပါထမ်းဆောင်မှုဆွမ်းဆောင်မှုဘယ်နဲ့တဲ့ကျူပန်းခဲ့တဲ့အချိန်ကိုအကျိုးရှိအောင်အသုံးချရရှိထားတဲ့နေအောင်ကြီးနဲ့ကျွန်တော်တို့သုံးပြီးဆွမ်းပြလိုက်တဲ့ရေပေါ့ waste water တဲ့အကုန်လုံးစနစ်တကျအသုံးချပြီးကျွန်တော်ဒီဒီချာချာအချိန်ဇာနဲ့လှုပ်လှုပ်ခဲ့တာကျွန်တော်ရဲ့စိတ်ခင်းလေးအောင်မြင်ပါတယ်အောင်မြင်တယ်ကျွန်တော်ရဲ့အသီးနှံပင်တွေတော်တော်လေးဖွင့်ထားပြီးစားသုံးရတဲ့အခြေအနေကိုတော့ရောက်ရှိနေပါတယ်အခုကျွန်တော်နမူနာပြပြီးတော့ပြချင်တာကပင်ကြီးကယုံပရိပင်ကြီးပေါ့နော်ယုံပရိပင်ကြီးတွေပါယုံပရိဆိုရဲတန်ယုံပရိဆိုတာကျွန်တော်တို့မြန်မာလို့ခေါ်တာပေါ့နော် sorry ကျွန်တော်ကကြီးမပါလား sorry ပင်ကြီးတော့နာပါတော့မယ်ယုံပတိတဲ့เนาะကျွန်တော်ဒါလေးကိုနာမည်လေးကိုခန်းစားရင်းနဲ့ကြည်နူးမှုဝမ်းမြောက်မှုပျော်ရွှင်မှုပီတိဖြာမှုအဆူဆူကိုကျွန်တော်ခန်းစားရပါတယ်ဒါကျွန်တော်တူတူတယောက်ကျွန်တော်စားဖို့ဆိုရယုံပတိဆိုနာမည်လေးနဲ့ကျွန်တော်ပြောတာမဟုတ်ပါဘူးကျွန်တော်ပြည်သူပြည်သားအားလုံးတန်းတူပြည်သားများအားလုံးနဲ့ပတ်သက်ပြီးတော့ခန်းစားရတာလေးကိုကျွန်တော်ကတင်းဖော်ချင်တာပါအခုဆိုရင်ကျွန်တော်နိုင်ငံရဲ့နိုင်ငံရေးခင်းကျင်းဟာအောင်မြင်မှုပန်းနိုင်ကိုလှမ်းကင်နေတဲ့အထိရောက်ရှိနေပြီဖြစ်တယ်။ဒီမနေ့ပဲရခိုင်ခေါင်းဆောင်တူရေးလိုက်တဲ့ post လေးကိုဖတ်မိပြီးကျွန်တော်အရန်ကိုရှင်နေပီတိဒုက္ခဖြစ်မိပါတယ်။ရခိုင်ခေါင်းဆောင်တူရေးလိုက်တဲ့ကသူ့ရနေမြေရခိုင်ပြည်နယ်ထဲမှာရှိတည်တဲ့ဖက်စစ်ကျမ်းဖက်တပ်တွေကိုရွေပြီးသူရေးတာပါ။လက်နဲ့ချမလား။ EACC တို့တို့ပြည်နယ်ထပ်သွားမလား။နှစ်ခုပဲမင်းတို့ရွေးချယ်စာရှိတော့ရပေါ့။ဘာလို့ဆိုတော့အခုဖြစ်ပေါ်နေတဲ့တနင်္ဂနွေလုံးအနှံ့ကစစ်ပွဲတွေလူသိန်းနဲ့သိန်းစီမံချက်တွေအရရခိုင်ပြည်နယ်မှာအပကျွန်တဲ့နေရာအလုံးမှာဖက်စစ်တပ်ဟာယူမီဝိုင်းလိုခံစားနေရတယ်။အဲ့တော့ရှစ်သမျှတက်တဲ့အကုန်လုံးထုတ်နှုတ်ပြီးတော့ဘဝကရန်ကုန်ကမန္တလေးကစသဖြင့်ထုတ်နှုတ်ပြီးတော့မန္တလေးမင်းမျိုးမကြအောင်အပြင်းထန်ခံစစ်လာရှိုးမကြအောင်အပြင်းထန်ခံစစ်အမြင့်ကြီးနာမျိုးမကြအောင်အပြင်းထန်ခုခံစစ်သူမှရှစ်သမျှလူဖြစ်ညစ်ပြီးတော့သူကထုတ်နှုတ်နေရတဲ့အချိန်မှာတချို့မျိုးကြီးတွေသူတပင်း ARI တိုင်းလိုနော်ဒီပြည်အဲ့တော့ကျွန်တော်တို့နိုင်ငံကိုနော်ရုရှားနဲ့တရုတ်ကဒီစစ်လက်နက်ဆန်းတွေလာရောက်တီထွင်တိုင်ဆိုင်ရာစစ်မြေပြင်ဖြစ်ထေသာတွင်းနိုင်ငံတွေကလည်းလက်ခံမှာမဟုတ်ဘူးပြီးတော့မှားယွင်းတဲ့ဗျူဟာတွေနဲ့ဥဆောင်မှုကိုလုပ်နေတဲ့မင်းအွန်လိုင်းရဲ့အုပ်ချုပ်မှုကိုလည်းအင်းကြီးနိုင်ငံတွေကတရုတ်နိုင်ငံကပါလက်မခံတော့တဲ့အတွက်ကြောင့်ခင်ဗျားတို့ဖက်စစ်တက်ကအနာဂတ်ဟာလုံးဝလမ်းပျောက်သွားပြီဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေဘက်ကကျွန်တော်ကပြောမယ်ရခိုင်ပြည်သူတွေကိုစားကျွန်တော်ပြောမယ်ပို့ဝါကိုကန့်အကုန်လုံးပေါ့ကချင်းတိုင်းသားအားလုံးရဲ့ကိုစားလို့ကျွန်တော်ယူဆလက်ခံပြီးကျွန်တော်ပြောမယ်ကျွန်တော်နိုင်ငံဟာအခုဆိုရင်နော်ညှို့လင့်ထားတဲ့ပြီးဆက်ဆွန့်လွတ်ကြိုးပမ်းအားထုတ်သူတို့ရဲ့ဇွန်းလွန်လဝရိယကြောင့်အသိပွင့်နေရရှိနေပြီဖြစ်တယ်ဥပမာအနေနဲ့ပြောရရင်ရုန်းကန်တော်လန်ခဲ့ကြတော့တောက်ပလင်းလက်တဲ့မုံမြက်စိတ်ထားရှိသူကျေစင်ကလေးတွေရဲ့ဆံပကားကြောင့်တီကြည်မှုခိုင်မာမှုလွတ်လပ်မှုအတီးပွင့်တွေကိုရရှိလာပြီဖြစ်တယ်။ထပ်ပြောမယ်ရ
Jungan tolan gejade, yo. Tau pa chi lin do chesin gedu, mumia do sixashi do ye pa. Ti chi lin a kaimare, lula do, nakadu, geno yama pite, yumbadi. Geno music chagejare, tolan do music. Not on a setima, geno rudi ha. Pian ya yin ya yin ya, maya yin, pian maya yin, son ti doama wa, and the chin is sugejare, tam tamiani tigejare. Pian ya yin ya, pian maya yin, son ti doama wa, cha. ဆိုပြီးတော့တီဆိုခဲ့ကြတယ်ဟောနှစ်ထောင်နှစ်စက်နှစ်ကြာတော့မပြီးသေးဘူးငါတို့အလှည့်ကြံသေးတယ်ပြီးသူတရားလုံးတွေးကြခဲ့ကြတယ်မပြီးသေးဘူးတပ်ဖွဲ့တွေစုလိုကေရီကလည်းတက်တီမြောင်များစွာအသေးကြီးခံပြီးတော့ပြန်တိုက်ရရနေရာမှာဖမ်းဆီးခံရဲဆက်ခံထောင်းနဲ့အတင်းအကျဉ်းချခံတပိသားစုလုံးဖမ်းခံကြီးရွာတွေမီးရှို့ခံရဲရဲဆက်ဆက်မင်းတို့လှုပ်ဆောင်กว่าမင်းတို့ဘလို့ရဲဆက်နိုင်မလဲဆိုပြီ
ပြီးသွားပြီနောက်ဆက်တော့အကုန်မှာငါတို့အလှည့်ပြန်ရောက်ပြီအခုကြည်စမ်းမင်းတို့စကန်းနေမှာခုခံစစ်အရင်တော့အចောင်းသားတွေပြည်သူတွေရောမင်းအိမ်တွေဝိုင်းပတ်ပြီးတော့ဖမ်းခဲ့စီးခဲ့ရက်ဆက်ခဲ့ရိုင်းနေခဲ့လက်ပြန်ကျိုးနောက်တော့မျက်နှာဖုံးအုပ်စုစစ်ဖက်နာနဲ့စောက်ကန်ကားဘောကိုစောက်ကန်ဟမ်စကြောကြီးတွေမှာမိန်းကလေးတွေမရင်ကျင့်ရက်ဆက်ဆက်တပါဇက်ထဲကိုအစစ်ထဲလောင်းထက်ရုပ်ပြစင်းပြင်းနဲ့ဒီလောင်းထုတ်ပြဒီနေ့ညဖမ်းသွားမနေ့ပြန်အလောင်းလာယူရက်ရက်ဆက်ဆက်ရာဇဝင်မှာမတွင်ခဲ့တဲ့ကျဆမှုမျိုးပေါင်းစံနဲ့ခင်ဗျားတို့လုတ်ခဲ့တဲ့ဖက်စစ်ချမ်းဖက်တပီသူများကနော်အန်ကျိတ်အမုန်းနေနဲ့တွေးကြော်တဲ့စကားဆိုတာကပြီးနေပြီပြီးတော့မယ်ငါတို့အလှည့်ပြန်ရောက်ပြီ2024ကတော့ကျွန်တော်အားလုံးအတွက် Federal Democracy ပြည်ထောင်စုနိုင်ငံတော်တက်တီမာဖြစ်တယ်စိုက်ခဲ့တဲ့အပီးတွေရဲ့အပင်တွေရဲ့မျိုးစေ့တွေရဲ့အတီးပွင့်တွေကျွန်တော်တို့အခုရရှိခံစားရပြီဖြစ်ပါတယ်ရရှိခံစားနိုင်ဖို့ဒီအပင်လေးကိုဆက်လက်ရှင်းနိုင်ခိုင်မာသွားဖို့ဒီပြန်ဒီခိုင်မှာကားကောင်းတဲ့မျိုးဆက်တွေကောင်းကောင်းထုတ်လုပ်ပြီးတော့နောက်မျိုးဆက်ဆက်ဆက်စားနိုင်တဲ့အထိကိုကျွန်တော်တို့မြေတောင်မြောက်မျိုးစေ့လေးလေးထုတ်လုပ်ဖို့ကျွန်တော်တို့ဆက်လက်ကြိုးစားကြဖို့လိုပါတယ်ဆက်လိုရတာတော့ကျွန်တော်နိုင်ငံဒါအားလုံးဟာတိုင်းရင်းသားအားလုံးဟာပြည်တော်စုစိတ်ထားနဲ့နော်ခုခေတ်သစ်စနစ်တည်ပြည်တော်စုလာမယ့်ဒီဇင်ဘာ31မှာ Happy New Nation လို့ပဲဆိုဆို Happy New Country လို့ပဲပြောပြော Happy New State လို့ပဲကြွေးကြော်ကြွေးကြော်ပြေကြတာတော့ကျွန်တော်တို့အတွက်ပြည်နယ်ဒေသတိုင်းသားကိုယ်တိုင်အားလုံးစီမံအုပ်ချုပ်တဲ့ပြည်내အစိုးရအသီးသီးနဲ့ပြည်တော်စုအစိုးရကိုစနစ်တကျဖွဲ့စည်းပြီးအားကျိုးမန်တက်နဲ့မီလီယံကြားကယုံထတဲ့ဇာမနီညှက်ကဲ့သို့ခံယူချက်တွေနဲ့ကျွန်တော်တို့နိုင်ငံတစ်ကိုတည်ဆောင်ကြပါစေ